ရုံးထွက်လိုက်စမ်းပါကြိုးစားပါကြိုးစားလိုက်စမ်းပါတုံညာကအစာရတဲ့တတ္တိကိုမွေးလိုက်စမ်းပါမွေးလိုက်စမ်းပါအားလုံးပဲမင်္ဂလာပါရွှေဒုက္ခယရနာချန်နေရနေပြီးတော့ပြန်လဲကြိုးဆူလိုက်ပါတယ်နော်ဒီနေ့မှာတော့လူငယ်စိတ်ဓာတ်ခွန်အားဖြင့်ပုတ်ကဲ့လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကဲခုပဲစလိုက်ကြအောင်ပါနော်လူတော်လေးတွေပညာတတ်ကလေးတွေရေချင်းရှိတဲ့လူငယ်လေးတွေဒီနေ့ခေတ်လူငယ်လေးတွေအားလုံးစဉ်းစားကြည့်ပါသူများရဲ့လောက်ကတလကိုဆယ်သိန်းရတယ်ဆိုရင်ကိုကသူ့ရဲ့အလုပ်ကိုလုပ်ပြရတာကတလဆယ်သိန်းမကတဲ့အလုပ်ကိုလုပ်ပေးနေရတာဒီရှိကောင်းရှိမယ်ပေါ့နော်ဒါကြောင့်မလို့မိမိကိုယ်ကိုမိမိစိတ်တမကြနဲ့အားမငင်နဲ့မိမိကိုယ်ကိုမိမိယုံကြည်မှုထားပါမိမိအောင်မြင်မှုရဖို့ရုံးထွက်ရမှာပဲဖြစ်တယ်မိမိဘဝစတင်မှုရုံးထွက်ရမှာပါကြိုးစားစွာကြိုးစားပါကြိုးစားလိုက်စမ်းပါကြိုးစားကြည့်လိုက်ပါအဲ့ဒီတုံညာကစာရဲတဲ့တတ္တိကိုရဲရဲဝင်ဝင်မွေးလိုက်စမ်းပါမွေးလိုက်စမ်းပါတုံညာကနေစလိုက်ပါအဆင့်နေမကျော်ပါနဲ့တုံညာကနေစပါအဆင့်နေအများကြီးအများကြီးကျော်သွားမယ်ဆိုရင်အဲ့ဒီအချိန်မခိုင်းတဲ့အတွက်ပြန်ပြီးတော့ပြူကြရတဲ့ပေါ့နော်ဒါကြောင့်မလို့တုံညာကစာရဲတဲ့တတ္တိကိုမွေးပါတုံညာကစာပါတုံညာအချိန်ခိုင်းပြီလားမိမိကိုယ်ကိုပြန်စဉ်းစားပါတုံညာအချိန်ခိုင်းရင်နံပါတ်1ကိုသွားပါတစ်ခိုင်းပြီလားတစ်ပြီးရင်နံပါတ်2ကိုတက်ပါ3 4 5စသည်အဖြင့်တဆင့်ချင်းတဆင့်ချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းမိမိရဲ့လုပ်ငန်းကိုစတင်ရတဲ့တတိကိုမွေးရမှာဖြစ်ပါတယ်။ပန်းတိုင်ရောက်အောင်လှမ်းနိုင်တဲ့ခြေလှမ်းတွေဟာပထမအဦးဆုံးခြေတလှမ်းကစခဲ့ရတယ်ဆိုတာဒီနှစ်ခေတ်အရေးချင်းရှိတဲ့လူငယ်လေးတွေအားလုံးသိထားရမှာပဲဖြစ်ပါတယ်။လဲကြမှာမကြောက်ပါနဲ့လဲကြမှာမကြောက်ပါနဲ့လဲကြဘူးမှပြန်ထဘူးမှာပါလဲကြဘူးမှပြန်ထဘူးမှာပါလဲမကြဘူးဆိုရင်ပြန်မထဘူးလဲကြမှပြန်ထဘူးမှာဒါကြောင့်မလို့မိမိစူးစမ်းနေတဲ့အချိန်ပြိုလဲသွားမှလဲကြသွားမှမကြောက်ပါနဲ့မကြောက်ပါနဲ့ကြာဆုံးမှလည်းမကြောက်ပါနဲ့ကြာဆုံးမှလည်းမကြောက်ပါနဲ့အောင်မြင်သူဖြစ်ခြင်းရင်ကြာဆုံးဘူးမှအောင်မြင်သူဖြစ်တာပါကြာဆုံးဘူးမှအောင်မြင်သူဖြစ်တာပါအကျဉ်းချင်းကြာဆုံးမယ်အကျဉ်းချင်းကြာဆုံးဘူးမှအောင်မြင်သူကြီးတယောက်တနည်းတော့ဖြစ်လာမှာပါဖြစ်လာမှာပါနော်ဒီနေ့ခေတ်လူလေတွေအားလုံးဟာလဲအလိန်ခံဘူးလို့သူတို့လူလေတွေဖြစ်နေကြတာပါဒါကြောင့်မို့လို့အလိန်ခံဘူးမှလူလေဖြစ်တာပါအလိန်ခံဘူးမှလူလေဖြစ်တာပါအေးတခုတော့ရှိတာပေါ့မိမိကလူလေကြီးဖြစ်ခြင်းလို့တမင်သက်သက်သွားပြီးတော့အလိန်မခံနဲ့ပေါ့နော်ဒီလိုလို့ရင်ဒီလိုအလိန်ခံပါလားလိန်သွားတဲ့လူကဒီလိုလို့လို့ဒီလိုလိန်သွားတာပါလားဒီလိုသဘောတရားလေးတွေသိမှဒီလိုအလိန်ခံဘူးမှမိမိကလူလဲဖြစ်မှာပါလူလဲဖြစ်မှာပါဒီနေ့ခေတ်လဲနေတဲ့လူတွေကလည်းအလိန်ခံဘူးတဲ့လူတွေပဲဖြစ်ပါတယ်နော်မိမိကြိုးစားနေတဲ့အချိန်အားပေးတဲ့လက်ခုပ်တန်တွေကိုလည်းမမျောပါနဲ့မမျောလင့်ပါနဲ့မိမိရဲ့လှုပ်ရှားရှိတဲ့အလုပ်ကိုယ်တိုင်လုပ်ပါအောင်မြင်အောင်ကြိုးစားပါဝီရိယထားပါဆွဲလုံးလထားပါစိတ်တမကြပါနဲ့အာမလျှော့ပါနဲ့နော်အောင်မြင်အောင်ကြိုးစားလိုက်စမ်းပါလူဆိုတာကလည်းချောတိုင်းတက်နေတဲ့သူမှဆွဲချခြင်းကြတာမဟုတ်လားတက်လေဆော့ကြလေတက်လေဆော့ကြလေဆိုတဲ့ချောတိုင်းတက်နေပါတယ်ဆိုမှအောက်ကဆွဲချခြင်းတဲ့သူတွေကတပုံကြီးပဲမဟုတ်လားဒါကြောင့်မလို့ဆွဲချတဲ့သူကိုစိတ်မဆိုးနဲ့ဒေါသမဖြစ်နဲ့ဒါဟာသဘာဝပဲဆွဲချမှာပဲမိမိအမြင်ရအောင်တက်နေတဲ့အချိန်မှာဆွဲချမဲ့သူကပေါ်လာမှာပဲဆွဲချမှာပဲဆွဲချတဲ့သူကိုစိတ်မဆိုးနဲ့ဒေါသမဖြစ်နဲ့ဒါဟာသဘာဝတည်းပဲနီးသဘာဝတည်းပါပဲအဲ့ဒီဆွဲချတဲ့သူကိုမိမိကစိတ်မဆိုးပဲနဲ့ကျေးဇူးတွေတင်လိုက်စမ်းပါကျေးဇူးတွေတင်လိုက်စမ်းပါသူဆွဲချလို့အမြင့်ရောက်ချင်တဲ့စိတ်ပို့ပြီးတော့အားမွေးလာတာပဲမဟုတ်လား
ငါအမြင့်တက်နေတဲ့အချိန်ဆွဲချရတဲ့သူရှိပါလားဆိုပြီးတော့မိမိရဲ့ခြေလေးလက်တရတာကုတ်ကပ်ပြီးတော့အောက်ကိုမကြောက်အောင်ပိုင်ပိုင်နိုင်နိုင်ဆုပ်ကင်ထားတာပဲမဟုတ်လားအဲကူတက်နေတဲ့အချိန်ဆွဲချရတဲ့သူမရှိဘူးဆိုမိမိအလုတ်ကပေါ်ပေါ်ရော်ရော်နဲ့နေမှာအောက်မှာဆွဲချရတဲ့သူရှိပါလားဆိုပြီးတော့မိမိကဆွဲနဲ့လုံးလာနဲ့အမြင့်ကိုရောက်အောင်ချိုးနေတဲ့တန်ကြီးကိုတက်နိုင်မှာပဲမဟုတ်လားဒါကြောင့်မို့တုံညကစနေတဲ့ဘဝမှာစိတ်တမကြနဲ့အောင်မြင်အောင်ကြိုးစားသူများတွေအောင်မြင်မှုတွေကြည့်ပြီးတော့လဲစိတ်တမကြနဲ့အာမငင်နဲ့အမြင့်ရောက်နေတဲ့သူအလုံးဟာအောက်ခြေကစပြီးတော့တက်ခရရတယ်ဆိုတာစိတ်ထဲမှာနှလုံးသွင်းထားပါနော်ဒီနေရာမှာဘုဒ္ဓတာလေးဖြစ်စီမဲ့ဥပမာလေးတစ်ခုပြောပြခြင်းနဲ့ပေါ့နော်အဲ့ဒီဥပမာကကွန်ရရောက်နေတဲ့သူနဲ့တိမ်တောင်းချီပြီးတော့လေရီရာရီမြေွက်တီတိုက်ခန်းနေပိုင်ဆိုင်တဲ့တထီးတယောက် ਨੇ ဥပမာလေးတစ်ခုပြောပြခြင်းနဲ့ပေါ့နော်ကွန်ရောင်းတဲ့သူကနေတိုင်းပဲကွန်ရောင်းနေတယ်အဲ့တချင်းလေးတည်းရေးနဲ့တချင်းလေးလိုက်ဆိုလိုက်ကွန်ရောင်းလိုက်နော်အဲ့ဒီနေရာမှာကွန်ရောင်းတဲ့လူ ਨੇ ပစ္စည်းဥဒ္ဒါချမ်းသာတဲ့သူနှံ့ရမလားဆိုပြီးတော့ချမ်းသာတဲ့တထီးကြီးတွေကလည်းစိတ်မဆိုးဘူးကြိုးပြီးတော့မေတ္တာရက်တောင်းပန်အပ်ပါတယ်နော်ကဲဒီပုဂ္ဂိုလ်လေးကိုဆက်ပြီးတော့ပြောပြစီနော်စောစောကကွန်ရောင်းနေတဲ့သူကတချင်းလေးတည်းနဲ့ကွန်နေရောင်းနေတယ်နော်အဲ့ဒီကွန်ဆိုင်မှာလဲဝယ်တဲ့သူတွေကလဲပေါ်တယ်အဝေးပြေးကားကိုဆွဲတဲ့ကားသမားကြီးတွေကလဲစားကြတယ်ဆိုင်ကယ်ရင်းနဲ့လဲလာတယ်ဆူဆူအမျိုးမျိုးပေါ်လေးလာတော့သူကလဲချိုချိုသာသာနဲ့နှုတ်ဆက်တယ်ရောင်းတယ်နော်ကွန်တုတ်လေးတွေအပူပေးတယ်ဆိုတော့အဲ့ဒီမှာစိုးစိုးတော့ကတိမ်တောင်းချီပြီးတော့မြေွက်တွေပိုင်ဆိုင်တဲ့အတိုက်ခန်းတွေပိုင်ဆိုင်တဲ့เนาะအလောက်ကုန်ပစ္စည်းဆိုင်တွေပိုင်ဆိုင်တဲ့တထေးကြီးကသူလဲစိတ်ပြေလက်ပြအောင်ဆိုပြီးတော့ကားလေးတစ်စီးနဲ့လျှောက်သွားရင်းကနေမှအဲ့ဒီကွန်းရဆိုင်နောက်ကိုလျှောက်သွားတယ်ပေါ့เนาะကွန်းရဆိုင်နောက်မှာကားလေးထိုးပြီးရပ်ပြီးတော့ဘဝင်းချင်းလေးကိုကြည့်တယ်လေ့လာတယ်เนาะလေ့လာတဲ့အချိန်မှာအဲ့ဒီကွန်းရဆိုင်ကိုအဲ့ဒီတထေးကြီးကသွားပြီးတော့တတိထားမိတယ်ပေါ့နော်အကွန်ရရောင်းတဲ့သူကအိမ်ရနော်စွကြဂျိုင်းပြက်နဲ့တချင်းလေးလိုက်ဆိုတဲ့ဝယ်တဲ့သူကလည်းလာတယ်အဲဝယ်တဲ့သူတွေနဲ့လည်းပြုံးပြုံးရှင်းရှင်းနော်ဆိုတော့သူကအဲ့ဒီကွန်ရဆိုင်ကိုလေးလာကျင်တာနဲ့သွားပြီးတော့ဝယ်တယ်ပေါ့နော်ကွန်လေးတစ်ထုပ်ဝယ်တယ်ကွန်လေးတစ်ထုပ်ဝယ်တယ်ပေါ့နော်အဲ့ဒီကွန်ဝယ်တဲ့အခါမှာကွန်ရဆိုင်ကလည်းရောဆရာကြီးကွန်လေးတရားစားထားပါအောင်လို့ပြောလိုက်တယ်ပေါ့ကွန်တရားပေးလိုက်တဲ့အခါမှာတထေးကြီးကကျွန်တော်မစားသေးပါဘူးဗျာအထုပ်ထဲတာထည့်လိုက်ပါလို့ပြောတယ်ပေါ့နော်နောက်တော်တော်လေးကြာတော့အဲ့ဒီတထေးကြီးကကွန်ရဆိုင်မှာကွန်ရဆိုင်ကွန်ရရောက်နေတဲ့သူကိုမေးလိုက်တယ်ပေါ့နော်ခင်ဗျာဒီနေ့ကွန်ရောင်းရတာဘလောက်ရလဲဗျာလို့မေးလိုက်တယ်အဲ့တော့ကွန်ရောင်းတဲ့သူကပြန်ပြီးတော့ပြောလိုက်ပါတယ်ကျွန်တော်အကျွေးမကြတဲ့နေဆိုရင်9,000ဘူးလောက်တော့ရောင်းရပါတယ်တဲ့လက်ငင်းပြီးသွားတဲ့နေဆိုတသိန်းကျော်ကျော်လောက်တော့ကျွန်တော်ရပါတယ်ဗျာလို့ပြန်ဖြေပါတယ်ပေါ့နော်အဲ့တော့တတိယဆက်ပြီးတော့မေးလိုက်တယ်ခင်ဗျာ9,000ရတဲ့နေနဲ့တသိန်းကျော်ကျော်ရတဲ့နေဘယ်နည်းကိုပို့ပြီးတော့ပြောတယ်လဲလို့မေးလိုက်တယ်ပေါ့နော်မေးလိုက်တော့ကွန်ရောင်းတဲ့သူကအာဆရာကြီးရဲ့ကျွန်တော်ကတဲ့9,000ရတဲ့နေ့လေပြောတာပါပဲဗျာတသိန်းကျော်ကျော်ရတဲ့နေ့လေပြောတာပါပဲဗျာကျွန်တော်ကွန်ရောင်းနေရတဲ့ဘဝကျွန်တော်ရဲ့ဖောက်တယ်ရင်းနဲ့တွေ့နေစကားသမီးပြောဆိုနှုတ်ဆက်နေရတာကကျွန်တော်ပြောနေတာပါဗျာလို့ပြောလိုက်တယ်ပေါ့နော်ဆရာကြီးတဲ့ကျွန်တော်ဒီနေ့ဆိုရင်ကျွန်တော်ရဲ့အပြောဆုံးနေပါဘာလို့လဲဆိုရင်ကျွန်တော်ကွန်ရောင်းလို့ရတဲ့ပတ်စံလေးတွေစုပြီးတော့ကျွန်တော်ရဲ့မိမကိုဆွဲကြိုးလေးဒီနေ့မွေးနေ့လက်ဆောင်ပေးနိုင်ခဲ့တယ်ဗျာကျွန်တော်ဒါကြောင့်ဒီနေ့ဟာကျွန်တော်ပြောဆုံးနေပါအဲ့တော့တတိယလည်းဒေါ်လေးကြောင်စဉ်းစားတယ်ပေါ့နော်စဉ်းစားတော့ကွန်ရောင်းတဲ့သူကဆရာကြီးဘာတွေများတွေးနေတာလဲဘာတွေများစဉ်းစားနေတာလဲဆရာကြီးတဲ့ကျွန်တော်ဆိုရင်တိတ်ပြီးတော့မတွေ့ဘူးတိတ်ပြီးတော့မစဉ်းစားတတ်ဘူး။ဘာလို့လဲဆိုရင်လေ
ကျွန်တော်ငငယ်တော့စိတ်ကူးရင်ထားတဲ့အရာတွေဟာဒီနေ့ဒီဖြစ်မလာလို့ပါပဲတဲ့ဒါကြောင့်ကျွန်တော်မစင်စားဘူးမတွေ့ဘူးစိတ်ကူးလည်းမရင်ဘူးလို့ပြောလိုက်ပါတယ်ဒါနဲ့ပဲတတိယခေါင်းလေးညင်ပြီးတော့သူပြန်သွားတယ်ပေါ့နော်သူကားပေါ်ရောက်တော့ခဏနေပြီးတော့စဉ်းစားတယ်ပေါ့ဒီကွန်းရရောင်းတဲ့သူဟာ9000ရတယ်နေလဲပြောတယ်တသိန်းကျော်ရတယ်နေလဲပြောတယ်သူကွန်းရရောင်းလို့ရတဲ့ပတ်စံလေးနဲ့သူမိမရဲ့မွေးနေ့လက်ဆောင်အဖြစ်ဒီနေ့ဆွဲကြိုးလေးဝယ်ပေးနိုင်တယ်သူဆွဲကြိုးလေးဝယ်ပေးနိုင်တော့သူပြောနေတယ်ပေါ့နော်ငါမှသိန်းတောင်းပေါင်းများစွာမြေခွက်တွေပိုင်းနေတိုက်ခန်းတွေပိုင်းနေအင်အားမျိုးသမီးကိုအလှကုန်ဆိုင်နေထောင်ပေးနိုင်တယ်ငါဘာလို့မပြောနေတာလဲငါဘာလို့မပြောနေတာလဲသူကသူပြန်ပြီးတော့စဉ်းစားတယ်ပေါ့သူစိတ်ညစ်လို့ဒီနေ့အပန်းဖြေရင်ကားလေးတစ်စီးနဲ့ပတ်ဝန်းကျင်ကိုလေ့လာတာပဲဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့လူငယ်လေးတွေအားလုံးရေချင်းရှိနေတဲ့လူငယ်လေးတွေအားလုံးလမ်းပြောင်နေတဲ့လူငယ်လေးတွေအားလုံးနော်အောင်မြင်နေတဲ့သူမှလည်းစိတ်ဆင်းရဲစရာတွေရှိတယ်အဲစိတ်တကြစရာတွေရှိတယ်မိမိတို့မအောင်မြင်သေးတဲ့လူငယ်လေးတွေအားလုံးလည်းအစိတ်ညစ်စရာတွေရှိမယ်စိတ်ဆင်းရဲစရာတွေရှိမယ်စိတ်ညစ်စရာစိတ်ဆင်းရဲစရာရှိမှလူဖြစ်တာလူလို့ခေါ်တာအများရမဲ့ဆင်းပြေးနေတဲ့သူဆိုတာမရှိဘူးဘလောက်ပဲပစ္စည်းဥစ္စာပြည့်စုံပြည့်စုံသူ့မှာတောင်းတနေရမှာတော့စိတ်ညစ်စရာတွေရှိတယ်စိတ်ဆင်းရဲစရာတွေရှိတယ်စိတ်အနှောက်အယှက်ဖြစ်စရာတွေရှိတယ်နော်စိတ်ဆင်းရဲမှစိတ်ဆင်းရဲမှုမှဒုက္ခတွေနဲ့အကြင်ကြင်တွေ့မှုမှလူလို့ခေါ်တာလူလို့ခေါ်တာအတိုက်ခံနေရှိမှလူလို့ခေါ်တာနော်အတိုက်ခံနေရှိမှလူလို့လဲခေါ်တာပါဒါကြောင့်ဒီနေ့လမ်းပြောင်နေတဲ့လူငယ်လေးတွေအရေးချင်းရှိပြီးတော့နော်ဘယ်အစားလို့အမှန်မသိတဲ့လူငယ်လေးတွေအားလုံးတုံညကစာရဲတဲ့တတိကူရဲရဲမွေးလိုက်စမ်းပါရဲရဲမွေးလိုက်စမ်းပါတုံညကစာရဲတဲ့တတိကူရဲရဲမွေးပြီးတော့မိမိတို့လုပ်ငန်းကိုအကောင့်ထဲပေါ်အောင်စတင်လိုက်စမ်းပါစတင်လိုက်စမ်းပါတေးကြပါတယ်ယုံကြည်ပါတယ်အောင်မြင်ပါပါအောင်မြင်ပါပါဒါကြောင့်မို့လို့ဘဝကိုတုံညကစပြီးတော့အောင်မြင်တဲ့အောင်မြင်သူကြီးတွေဖြစ်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်နော်ဒီပုဂ္ဂိုလ်လေးကိုနားထောင်ပြီးတော့မိတ်ဆွေတို့အားလုံးအသိပညာဘုဒ္ဓတာတစ်ခုခုရရှိသွားကြတယ်ဆိုရင်ရွှေဒုက္ခရဏ channel လေးကိုလည်း subscribe လေးတစ်ချက်လောက်နှိပ်ခက်ပေးပါအောင်နော်အားလုံးပဲကျမ်းမာချမ်းသာကြပါစေနောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်